ကဲမနမ်းမြောင်ကိုကိုတော့အခုချိန်မှာသပင်းတုံးနဲ့အရင်ကျင်းတတ်တယ်။သပင်းရှိရှိလေးနဲ့အဲ့လိုမျိုးလှလှလေးအဲ့လိုမျိုးကြိုက်တယ်အမှဖြစ်တတ်တယ်။သပင်းအတူညက်ဖို့တော့အခုစိုက်ကူးမရှိဘူးပေါ့နော်။သပင်းတုံးညက်တာကလေအရင်စွဲစီတယ်ပေါ့နော်။ addictive ဖြစ်တယ်ပေါ့။အဲ့ဒါဆိုသပင်းတကူတစ်ခါညက်ပြီးလို့ရှိလို့ရှိရင်လေထက်ထက်ထက်ပြီးညက်ချင်တယ်။ဟိုဒီသပင်းအတူလေးတွေကိုတော့နောက်ပိုင်းကြလို့ရှိရင် hair wig လေးတွေနဲ့တော့နည်းနည်းဟိုပွဲပါကြအပြောင်းလဲလေးလုပ်ဖို့တော့ရှိပါတယ်။ဟုတ်အမသပင်အမျိုးအစားနဲ့လိုက်ဖက်ပြီးတော့အသုံးပြုနေတာကတော့အခုလောဆယ်အမသပင်ပျက်စီးမှကြောက်တယ်။အောက်ဆိုသပင်ကိုဖျက်ဆီးပြီးပြီ။ဖျက်ဆီးလို့ဒီလိုလဲတူသွားပြီ။အဲ့တော့သပင်ပျက်စီးမှကြောက်တဲ့အတွက်ကြောင့်မလို့ဒီ dab ရဲ့ damage ဒီ care ပေါ့နော်။အဲ့ဒါကိုနဲ့ခေါင်းလျှော်တယ်။ပြီးတော့အမသပင်ကအရန်ဟိုပျော့ပြီးတော့ပါပြီးကတ်တယ်ထဲမှာပါတဲ့အတွက်ကြောင့်မလို့အရန်သပင်မပါနေအောင်လို့အမကဒီဟိုကဘာလဲ volume နဲ့ volume conditioner ကိုသုံးပါတယ်ဟုတ်။ဒီကတော့အမစပင်ကခုနကပြောသွားသလိုပဲနည်းနည်းဆန်လုံးကြီးတယ်ဆန်သားကျန်းတယ်ပြီးတော့နည်းနည်းလေးအခုစပင်ပုံစံမျိုးစုံပြောင်းတော့နည်းနည်း damage ဖြစ်တယ်ပေါ့နော်အဲ့အတွက် damage treatment shampoo ကအမနဲ့အဆင်ပြေဆုံးပါဟုတ်အခုဆိုလို့ရှိရင်အမရဲ့ lifestyle ကစပင်အရှိန်ထားပြီးတော့တစ်ချိန်လုံးလာနေအောင်လုပ်ဖို့အတွက် lifestyle ကတိတ်ပြီးတော့အခွင့်အရေးမပေးပါဘူးအဲ့တော့အခွင့်အရေးမပေးတဲ့အချိန်မှာကိုယ်စပင်ကကိုယ့်ရဲ့ lifestyle မှာအနှောက်အယှက်မဖြစ်ရပါဘူးကိုယ့်ရဲ့စပင်ကကိုယ့် lifestyle မှာဟိုကိုယ့်နဲ့လိုက်ရောညီတွေရှိရမယ်ကိုယ့်ကို compliment ဖြစ်ရမယ်ပေါ့နော်အဲ့တော့အဲ့လိုမျိုးပဲစဉ်းစားဆုံးဖြတ်ပြီးတော့ပဲဒီပျက်စီးသွားတဲ့စပင်တွေကိုညှက်ချပြီးတော့အခုဒီလိုမျိုးစပင်တူသွားတာပေါ့ပြီးတော့နောက်တစ်ခုကအရန်အလုံများတဲ့ main clip တယောက်ဖြစ်တဲ့အတွက်ကြောင့်လို့ဒီစပင်အရှိန်ကြီးကိုထိန်းသိမ်းဖို့အတွက်ကိုယ့်မှာအချိန်ရှိရတယ်ပါပါတယ်ဟုတ်အမတို့ဆိုလို့ရှိရင်လည်းဒီ hair extension တွေဒီ hair wig တွေပါလာတဲ့အခါကြာလို့ရှိရင်ကိုယ့်ရဲ့ရှိပြီးသားသပင်ကိုကိုကမကျဉ်းတတ်တော့ဘူးတည်လားအဲ့လို perfect ဖြစ်နေဖို့အရေးကိုသပင်အထုပဲကောက်ဆုတ်လိုက်ချင်တော့တယ်ပေါ့နော်အဲ့ကြရင်ကိုယ့်ရဲ့တကယ်ကြီးသပင်ကဟို physically ထိခိုက်မှုမဖြစ်နေအောင်ပါကိုယ့်သပင်ပေါ်ထားတဲ့ view site မှုကအရင်နေသွားနိုင်တယ်ပြီးတော့သပင်အထုလည်းမတန်တော့မဟုတ်ဘူးတစ်ခါလေးတက်ပေါ့နော်ဒါပေမဲ့တကယ်သပင်အစ်စ်ကိုတေချာလေး view site ဖို့တော့မမှားချင်ပါနဲ့ဟုတ်ကဲ့နော်အမကတာမမင်းကလေးတဲ့အမွှေးထူတဲ့လူဆိုတော့လေဟိုအမွှေးတွေအများကြီးဖြစ်မှာအရင်ကြောက်တယ်ဥမာဆိုလို့ရှိရင်ဒီလက်မှာဆိုလဲအမွှေးရှိတယ်ဟိုခြေမမှာဆိုလဲအမွှေးရှိတယ်ခြေသလုံးမှာဆိုလဲအမွှေးရှိတယ်အဲ့တော့အဲ့ဒီရှိသမျှအမွှေးတွေတစ်ချိန်လုံးက vaccine လုပ် no တည့်ရမလားအများရလုံနေရတော့ကိုယ့်ရဲ့ဘဝမှာ insecure အဖြစ်ဆုံးကအမကအမွှေးနဲ့ပတ်သက်တာပဲအဲ့လိုမျိုးဥမာဆိုသပင်ဆိုလို့ရှိရင်လည်းကွာကိုကအရင်တော့ဆိုငငယ်တော့ဆိုအရင် insecure ဖြစ်တာပါဆိုနှစ်ခုရမ်းပြောင်းတယ်နဘူးရမ်းပြောင်းတော့ဟာဒီနဘူးကဘလို့ဖုံးရမလဲဘလို့ဖုံးရမလဲပေါ့နော်အရင် insecure ဖြစ်တယ်။နောက်မလဲစားတဖြည်းဖြည်းနဲ့အသက်လဲကြီးလဲကြီးလာရောမထူတော့ပါဘူးလေပြောင်းလဲစားနဲ့ပြောင်းပါစေတော့ဆိုပြီးတော့ပဲဒီတိုင်းပဲသပင်ကိုပို့ပြီးတော့ဟိုထိမ့်သိမ့်တက်လာတယ်ပေါ့နော်အဲ့တော့အခုတော့တဖြည်းဖြည်းတော့အဆင်ပြေလာပါပြီ။မဟာနဘူးမဟုတ်ဘူးလူတွေကစားပြီးခေါ်တယ်ပြောင်းကြီးတယ်။အဓိကတော့ဒီသပင်တူးဆွတ်တယ်ဆိုလို့ရှိရင်တော့အထဲမှာချွေးတွေပြန်မယ်ပေါ့နော်ဒီလားအဲ့လိုမျိုးလောင်ပိတ်လာမယ်အဲ့ဒါကြလို့ရှိရင်ကိုမလိုအပ်တဲ့အချိန်ကျရင်ချက်ချင်းပြန်ချုပ်ပြီးသွားလို့ရှိရင်အများရန်ဒီခေါင်းမှာဘက်တီးရီးယားမပေါက်အောင်ပေါ့နော်ဒီခေါင်းကတော့တန့်ရှင်းရှင်းဖြစ်ဖို့အများရန်ခဲလုပ်ပြီးတော့ကိုယ့်သပင်ကိုပုံမှန်ပဲသူသပင်အတုရှိလို့ချက်ချင်းကောက်ဆွတ်သွားနိုင်လဲကိုယ့်ရဲ့သပင်ကိုအများရန်ခဲလုပ်ပြီးပြီးတော့ရင်ဟိုသပင်အတုရှိတာတခုတော့ကောင်းတယ်အမတို့အများရန်ပုံသွင်းစရာမလိုတော့ဘူးကောက်ပြီးဆွတ်သွားလိုက်အောင်မယ်ဆိုတော့အဲ့တော့သပင်လေးကတော့အပူနဲ့ထိတာတတ်တာတဲ့အတွက်သပင်ကတော့ဟိုကျက်မှပို့ပြီးတော့ကျက်မှမယ်လို့ထင်တယ်တေချာကြီးဆိုင်ပင်းပေါ့နော်ဟုတ်ဒီနေ့ပွဲမှာဒီ Duff ကပေါ့နော်ခါတိုင်းလိုမျိုးဒီပွဲတက်ရုံနဲ့မဟုတ်ဘဲနဲ့ဒီမြမအမျိုးသမီးတွေရဲ့ကွဲပြားတဲ့စံကိတာအလှလေးတွေအကြောင်းလည်းပြောရမယ်ပြီးတော့ကိုတက်ငယ်တဲ့ဒီဘလော့ဂါလေးတွေကိုလည်းကိုကနေပြီးတော့ကိုရဲ့အတွေ့အကြုံလေးတွေကိုလည်း sharing လုပ်ရမယ်ဆိုတော့ခါတိုင်းပုံမှန်လုပ်နေကြတယ်မတူဘူးပေါ့ပြီးတော့နောက်တစ်ခုကလည်းဟိုဥပမာဆိုလို့ရှိရင် beauty bloggers တွေဒီ social influencer တွေဖြစ်တဲ့အတွက်ကြောင့်မလို့သူတို့ပြင်လုပ်ဖြစ်တာတွေက make up တို့ skin care တို့ပဲများတာပေါ့နော်ဒီလိုမျိုးသပင်အတွက်ဆိုတာတော်ုံတိုင်ုံဒီလိုသပင်အတွက်တတ်တတ်ကိုလောက်တောင်မရှိသေးတဲ့အတွက်ကြောင့်မလို့အခုဒီလိုမျိုးသပင်နဲ့ပတ်သက်တဲ့ဟာကိုပထမအဆုံးလောက်ရတဲ့အတွက်ကြောင့်မလို့လည်းတကယ်ကိုဝမ်းသာပါတယ်ပျော်ပါတယ်ဟုတ်တငယ်ချင်းနှစ်ယောက်မှာတောက်တောက် hair type လည်းမတူ skin type လည်းမတူနေပုံထိုင်ပုံလည်းမတူအဲ့ဒါကိုတယောက်ကကောင်းနေဆိုရင်တယောက်ကလိုက်သုံးတာပေါ့အဲ့တော့တယောက်ကပတ်မှာအဆင်ပြေပေမဲ့တောက်မှာဖြစ်ချင်မှဖြစ်မှာအဲ့တော့မဖြစ်လဲဆိုတော့ပထမဆုံးငွေတွေကုန်တယ် skin တွေချစ်ခိုက်တယ်ပေါ့နော်အဲ့တော့ဘယ်ပစ္စည်းမဆိုကိုယ့်ရဲ့ skin type အမားတို့လိုမျိုး beauty blogger တွေအမားတို့တွေဟိုဝင်းမြပေးနေတယ်ပေါ့နော်အမားတို့တကယ်အဲ့လိုမျိုးတွေကိုပစ္စည်းဝယ်ရတဲ့အခါအဆင်ပြေအောင်ကိုယ့်ရဲ့ type တွေနားလည်အောင်အမားတို့က knowledge ရှိပေးနေရပေါ့နော်အဲ့တော့အမားတို့မဖတ်ဘူးဆိုရင်တော့မှပဲတခြား international blogger တွေလည်းသူတို့ဝင်းမြပေးနေပါတယ်ပေါ့နော်အဲ့ဒါလေးတွေချဖတ်ကြပါဖတ်ပြီးတော့ကိုယ်နဲ့ kait တဲ့ပစ္စည်းကဘာဖြစ်မလဲဆိုတော့တခြားလေးစဉ်းစားပြီးမှဝယ်ပါလို့ပြောချင်ပါတယ်ပြီးတော့ဒီ sales က
ကမိန်ကလေးတွေပြောတဲ့ဟာကိုကိုကတေချာနားထောင်ပြီးတော့သူတို့ပြောတာဟုတ်လားပေါ့နော် product လေးကိုတေချာဘာဖြစ်လို့ဆို product ဝယ်ပြီဆို product အပေါ်မှာအကုန်ရေးထားရပေါ့နော်အဲ့ဒါလေးလည်းတေချာဖတ်ကြည့်ပြီးတော့ဟိုကိုအဆင်ပြေမယ်လို့တေချာရဲ့ product မှာတေချာလေးစဉ်းစားပြီးဝယ်တင်တယ်အမအဲ့ဒီ product တစ်ခုမတုံးရဘဲနဲ့ဒီ waste ဖြစ်သွားတဲ့ဟာပတ်စံရုံနဲ့ဒီ product ကိုအရင်နှမျောရတယ်အဲ့ဒါကြောင့်ပေါ့ဟုတ်